အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့စိုင်းဆရာမမိုမိုအင်လျာရေးသားထားတဲ့တော့ရဲအချင်းနဲ့ဆိုတဲ့ဝတ္ထုတော်လေးကိုတင်ဆက်ပေးသွားပါမယ်ရှင်တော့ရဲအချင်းနဲ့နွယ်နွယ်ခင်ဘဝတွင်တယောက်ယောက်ကိုတော့ယုံကြည်ကိုးစားခြင်းသည်အ ਨੇ ဆုံးကိုယ်ရင်ထဲမှာရှိတာလေးကိုယုံယုံကြည်ကြည်ဖွင့်ဟပြောပြလို့ရသည်ပုဂ္ဂိုလ်တယောက်ယောက်ပေါ့သူကမိမိခံစားရတာလေးတွေကိုစိတ်ဝင်စားနားထောင်မြည်တကယ်တမ်းစိတ်ဝင်စားတော့မှစိတ်ဝင်စားဟန်ဆောင်ပေးမြည်ပြီးတော့စာနာထောက်ထားစွာမျှဝေခံစားမြည်ဒီလောက်ဆိုရင်ပဲနွယ်နွယ်ခင်လောကကိုရင်ဆိုင်ဖို့အတော်တန်အင်အားပြည့်ဖြိုးလာနိုင်သည်ယခုတော့မိမိတယောက်တည်းအယုတ်ကျိုးပြတ်ခံစားနေရလဲရင်ထဲကတော့ကကိုတစိတ်တသိတာမျှနားလေစာနာမြည်သူမရှိလောကကြီးကဒီလောက်တောင်တစ်ဖက်ဆောင်နင်းနိုင်လိမ့်မည်ဟုနွယ်နွယ်ခင်မထင်ခဲ့။မြေနေရလှန်ဆိုင်သည်ဟူသည့်စကားကိုဥပမာတည်းရဲ့အဖြစ်သာကြားခဲ့ဘူးသည်။တကယ်တမ်းလူတွေဟာဒီလောက်တော့မရက်ဆက်တတ်ပါဘူးဟုထင်ခဲ့မိသည်။သို့သောလူတွေကထင်တာထက်ပင်ပိုပြီးရက်ဆက်တတ်သည်ကိုအံ့ဩစွာတွေ့ရှိခဲ့ရလေသည်။နွယ်နွယ်ခင်အလိုချင်ဆုံးအရာကယုံကြည်ကိုးစားမှုပါပဲ။ဒုတိယအချက်ဟုဆိုနိုင်သည်။သောမဟုတ်ပါကလည်းအချစ်ကပထမယုံကြည်ကိုးစားမှုကဒုတိယပေါ့ဘယ်ရာပဲရှိကလာလာမစိုးပါဘူးဟုအဖြေသာနိုင်လောက်သည်သို့တော့နွယ်နွယ်ခင်ဘဝမှာအချစ်လည်းရေရေရာရာမရှိယုံကြည်ကိုးစားရမည်သူကတော့လုံးဝမရှိတော့ဘူးထင်သည်ဘဝဤအစပထမမှာတော့ငယ်ရွယ်နှုနယ်သူပြီးပြီးစိတ်ရှင်လန်းတက်ကြွစွာဖြင့်တလောကလုံးကိုတတရရာရှိခဲ့သည်မျော်လင့်ချက်အပြည့်ရှိသည်မိမိကိုယ်ကိုလည်းယုံကြည်သည်သူတစ်ပါးကိုလည်းယုံကြည်သည်ယခုတော့ထိုအရာအားလုံးစိတ်တုံသွားပြီအားလုံးပျက်စီးသွားပြီဟုဆိုပါတော့ဘဝ၏မြတ်မတ်ချက်တွေကဘာကြောင့်များဒီလောက်ဆော့ဆော့ဆီဆီပျက်စီးသွားရတာလဲဟုတ်တော့မဟုတ်သေးဘူးထင်ပါရဲ့အချိန်ကစောလွန်ပါသေးသည်ဆုံးဖြတ်ရမှာစောလွန်သေးသည်ထင်သည်ပြန်လဲအာယုမတ်ထုဖို့အချိန်ကာလတွေအများကြီးရနိုင်သေးတာပဲအာဒီအုံမှဖြစ်မဲ့တည်းရဲ့ယုံကြည်ရမယ့်သူတရားမှမရှိတော့ဘူးဆိုတာလဲလုံးဝမမှန်ဘူးထင်သည်နွယ်နွယ်ခင်အမေကိုဘယ်သွားထားမလဲအမေကနွယ်နွယ်ခင်အတွက်ဘာမှလုပ်မပေးနိုင်တာတော့မှန်သည်တို့တော့စိတ်ဓာတ်အားဖြစ်တော့အားပေးဖို့ရသေးသည်အ ਨੇ ဆုံးအမေရင်ခွင်မှာခိုဝင်ငိုကြီးလို့ရသေးသည်ပဲလေစဆချင်တော့အမေကနွယ်နွယ်ခင်ကိုရင်ခွင်ထဲဆွဲသွင်းပြီးငိုကြီးချင်းဖြင့်နွယ်နွယ်ခင်ဘဝဝေဒနာတွေကိုအစပြောစေခဲ့သည်အမေပါကြောင့်ဒီလောက်တီးထန်စွာငိုကြွေးခဲ့ရသလဲနွယ်နွယ်ခင်နားမလဲခင်အမေစောင့်တည်ရမယ့်ဖြစ်နေချင်းကိုကြည့်ပြီးတနာလဲတနာသည်အားလဲအားငယ်မိသည်အကြောင်းရင်းဇက်မြစ်ကိုမသိတော့လဲရေတတဲနှင့်တည်တလို့လို့လဲဖြစ်နေခဲ့သည်ထုံမြတီးရယုံနှစ်ပင်နွယ်နွယ်ခင်လူတွေကိုစတဲ့နာကြီးမုံတီးနေမိသည်လူဆိုတာယုံရတဲ့အမျိုးမဟုတ်ပါတကားဟုနုနယ်သောစိတ်ဖြစ်ပင်မှတ်ချက်ချခဲ့မိဖူးသည်အမေသည်နွယ်နွယ်ခင်ကိုအချစ်တွေအကျဉ်းနာတွေတော့ပေးအပ်ခဲ့ပါသည်နွယ်နွယ်ခင်ဘဝဖူလုံရဲ့အတွက်တော့အမေစွာအဖြစ်ဆောင်ရွက်နိုင်ခြင်းကမတတ်တာအမေသည်အလွန်ရိုးစင်းလွန်သူသည်ပြီးတော့အမေမှာဘဝကိုရင်ဆိုင်ဖို့ခွန်အားနေပါသည်ပညာမရှိပစ္စည်းဥစ္စာမရှိကာယစွမ်းအားလည်းမရှိနေလိုအနေထိုင်ထိုင်းတဲ့မိမများလည်းမတွေ့မတွေ့ဘူးပါဟဲ့ဟုတ်ဆွေရိပ်မျိုးရိပ်မကင်းသူများကဂယုဏတော်တော်ဖြစ်ပြောသောအခါအမေပြုံးတယောင်ယောင်နှင့်မျက်ရည်ဝဲနေတတ်သည်ဒီမိမဒီလောက်တောင်နေအိမ်ပေါ်ဝင်ထွက်သွားတာသူလည်းသူ့ချေလှုပ်ချင်တယ်လို့လုပ်နေတာတို့တော်မျက်စိနောက်တယ်နေမရိပ်မိဘူးလားနေလင်အပါတော်နေသေးတယ်ဟုတ်တတူရွယ်သူအပေါင်းအသင်းများကပြောတော့အခါလဲအမေပြုံးမဲ့မဲ့ဖြစ်နေတတ်၏ငါကမကြားမမှာဘူးမဟုတ်လားဟဲ့သူကပဲအဆဆအရာရာကုညီဆောင်ရှောက်ပေးနေတာသူ့ကျေစုလည်းရှိတယ်မဟုတ်လားပြီးတော့ကိုလာတော်ကလည်းတိတ်ဖြောက်မှန်တာနင်တို့အသိပါတမီးလေးကိုလည်းသူတိတ်ချစ်တာပါအေးအမလေးတေပါတော့အေးရင်ရဲ့လူဆိုတာရိုးဖြောက်တယ်ဆိုတာဘယ်တော့မှမရှိဘူးမှတ်ထားကိုအပေါ်လာကူညီတိုင်းလဲစေတနာရှိလို့မထင်ပါနဲ့အဲ့ဒီစေတနာနောက်မှာသူတို့လိုချင်တာတစ်ခုခုရှိလို့ပဲထိုစင်ကဝိုင်းဝန်းဖြစ်တည်သည်လားအားပေးသည်လား
ဝေဖန်တီလာခွဲခြားနားလည်ခြင်းကမတက်တော့ထုတ်စကားလုံးများသည်နွယ်နွယ်ခင့်နားထဲမှာဆွဲကြံရစ်ဖူပါသည်တို့တော်လည်းအမှန်တရားပဲဟုတော့လက်မခံခဲ့ယနေ့ထိပင်လက်ခံခြင်းစိတ်မရှိသည်တို့တော်နွယ်နွယ်ခင့်ဘဝလက်တွေ့ကြုံရသမျှမှာတော့ထို့အရာကိုအမှန်တရားဟုတတ်မှတ်ရတော့မလို့ပင် နွယ်နွယ်ခင့်ကိုအလွန်ချစ်ခင်ယူရအလိုလိုက်သောအဖေနှင့်တစတစအဝေးခဲ့ရပြီးလူလားမြောက်စချိန်မှာနွယ်နွယ်ခင်သည်မိမိကိုယ်ကိုယုံကြည်အားကိုးခြင်းကိုသာလက်ခံပြုခဲ့ပါ၏။သမီးဖြစ်သူကိုအဝေးမှအကူအညီထောက်ပံ့သောအဖေသည်အလွန်ပူပြင်းသောနေရာအောက်မှနှင်းဆက်မုံလေးများတစတစအကွယ်ပြောက်သွားသလိုတစ်ပြေးပြေးမှုံဝါးပြောက်ွယ်သွားလေသည်။နွယ်နွယ်ခင်သည်သူ့ဘဝအတွက်ဒါမကအမိအတွက်ပါယက်တရားမိကိုအလိုလိ
Saita in ali ve pipi lo chen ke mi ba ye. Swemyo ta jen so di ma le. Apeyi a shen wa ao ma donga lo lai le piu ngā chen mi shiro. Basa ma aabe zaka byo yin lu ka na go re ka ta phe bie na go shen ma ma ti shen toa cha di go ti ta la di. Ma song jen me song ya to pwe la di so ma ro. Nwe nwe king go tu ro gong a dwe nene pa pa a tong cha ta di. Da jama du ma li li. Yerana nyai ula to yet mi li bo. Oh, ho la. Da jau a chok la li pini da go. Yerana nyai so ra ta cheng ta ka bie ma na miyo ma a lon tin sha to chan wen ji ta ku pi ke ta lo. Ula to di le yo ye khan nya chin. Ji jie to ti lo ngan ta ku yi pan shin pi chin pi jo cha ke li di. Ji jie to yerana nyai a dwe gong yu win jwa lo yu. Mimi go a tong cha lai ma nwe nwe ke khan sa na le ta ke bi. တကယ်သာစေတနာမှန်ခဲ့လေယရနာမြိုင်မှာအလွန်ရိုးကျိုးစွာအမှုတော်ထမ်းခဲ့သောအမိခန္ဓာကိုလည်းမဖော်ပြသင့်ပြီလောအဖေကအမိကိုဆွေမျိုးများတားသည့်ကြားမှာဇွတ်လက်ထက်ယူခဲ့သည်မှာအမေ၏ရိုးစင်းသောအလှကြောင့်ချီတာမဟုတ်ဖြူစင်လုံးသောစေတနာကြောင့်လည်းဖြစ်၏အမေသည်ဆွေမျိုးအစွန်အပြားသာတော်ဆက်သောကျေးလက်တော်သူတယောက်များသာဖြစ်၏ပညာမရှိတော်လည်းအသိအလိမ်မှရှိသည် ယရနာမြိုင်၏မိခင်ကြီးဖဖမြိုင်၏လက်ကတော့တောင်ဝေဖြစ်သည်ဖဖမြိုင်ကကြံဆွေမျိုးများကိုစန့်ကျင်၍အဖေနှင့်အမေကိုလက်ဆက်ပေးခဲ့သည်ယခုမှရေးရေးပြန်စင်စားတော့ဆွေမျိုးတတိုက်၏ကောက်ကျစ်မှုကိုသိမြင်လာသည်အလွန်တော်လက်ချက်ချာသောအန်တီဝေကိုယရနာမြိုင်တို့ရောက်အောင်တွန်းပို့ခဲ့သူမှမိသူရင်းဤအမေကိုအာနာထုံထမ်းရန်ကောဟုပြောခဲ့သူရင်းအမေ၏ယောသားမှုကိုအခွင့်ကောင်းယူခဲ့ကြသည် နွယ်နွယ်ခင်လူတွေအကြောင်းသိလာလေလေကြောက်လာလေလေမြည်သူကိုယုံကြည်ကိုးစားတင်ပါတလေယရနာမြိုင်သည်အန်တီဝေဤလက်အောက်သို့ဘဲသို့ဘဲပုံရောက်ခဲ့ရသည်ဘဲသူတွေဝင်းချဲလဲသွားသည်ကိုမသိရောက်လောက်အောင်အမေရိုးလွန်းခဲ့တာတော့အမှန်ပင်ဖြစ်ပါသည်နောက်ဆုံးအဖေကပါအန်တီဝေဤအလှကွန်ရဲ့နောက်တကောက်ကောက်ပါသွားခဲ့သည်နောက်ဆုံးအဖေနှင့်ဆုံခဲ့ရသည့်နေ့ကိုတော့နွယ်နွယ်ခင်မမေး အဖေမှာဘဝတလျှောက်လုံးပြင်လို့မရတဲ့အမားတစ်ခုကြောင့်ဘဝလည်းပြက်ကျမရေကိုစီးပွားရေးပါယိုယွင်းခဲ့ရပြီသမီးရဲ့ဒါပေမဲ့သမီးရဲ့ပညာရေးကိုအဖေအသက်နိုင်ဆုံးထောက်ပံ့ခဲ့တာသမီးအတီပါအခုတော့အဖေမှာဝင်တော့ဝင်ပိုးတွေတော်တော်ဖိစီးနေပြီနွယ်နွယ်ခင်နာကြီးစွာနားလည်လိုက်ပါသည်အဖေသည်နွယ်နွယ်ခင်ကိုဆန္ဒအောင်သည့်အထိထောက်ပံ့ခဲ့သည်ယခုရှေ့ဆက်ပြီးတာဝန်မယူနိုင်တော့သည်တ
nele. Bawaye a madan go lule kaniya jang ti da laudi. Pido a ozia gandhi ma, a peri, nunwe kinlo pin, tayosin dresia, nauta tadbi toyo down shini babago. Yaku attainti a lama bia sisi nene, womo sasa shilado andi wigole. A o jumon puya, duya lady. The tanga mama eye, the mile yene, ingo winter dola kedo andi wigo. Dila yoma basami hu matinke. Lurego yongji chen game on loti atere, andi wega shesonga bami attendi. Yerana nyai amwe deseta de da lago maso da lao ya kevi. Nunwe keno da amidi, di cha kabato lunsen kedi. Dido nunwe kema banya ako siamshi. Ame yuya jena muda mishikeli, nunwe kemba digaba logareka lunsen duanai laudi.
ကိုပါတာကိုရုံးကန်ရတော့မြည်ဟုသောအသည့်ဖြင့်နွယ်နွယ်ခင်ဘဝကိုခြေလန်းစာ၏အားငယ်ခြင်းရှိခဲ့တော်လဲယခုလောက်တော့စိတ်ပြက်လဲရော့ခြင်းမဖြစ်မိသည်မျောလင်းကြကြောင့်ပဲထင်သည်လူမှာမျောလင်းကြက်ကတိတ်အရေးကြီးပါကလားဟုနွယ်နွယ်ခင်ယခုအခါပိုနားလေလာရသည်မျောလင်းကြက်မရှိလင်ဘာမျှအင်ရမရှိပြီးတော့အချက် မူလာရန်ပြဆရာမခလေးအဖြစ်အလုပ်စတင်ဝင်သည့်နေ့မှာပင်ကိုကိုသောကိုစတင်တွေ့ရလေသည်အနှဲငယ်ကွာလှမ်းသောကျေးရွာလေးမှနွယ်နွယ်ခင်အလုပ်ရသည်မို့အမေကိုပါတပါးတည်းခေါ်ခဲ့ရလေသည်ယခုအချိန်မှာအမေသည်နွယ်နွယ်ခင်ကြောင့်သာယက်တီနေရှာတကယ်တို့ရှိတော်သည်သူတို့နှစ်ယောက်မှာဘယ်သူကဖိုးသူတော့ဘယ်သူကတောင်းဝဲလဲခွဲခြားပြောဆိုလို့ပင်မယဘာပဲဖြစ်ဖြစ်တားမီးနှစ်ယောက်ဆိုတော့လဲတင်းနေသည်ဆ
ဘဝကြီးကထင်တယ်လို့မဆိုပါဘူးဟုယုံမှတ်စာပြုသည်ကိုကိုစောကိုတွေ့ရှိကျွမ်းဝင်ရပြန်တော့ตาရနေပြောဖွဲ့ပင်ဖြစ်လာလေသည်ဆရာမဘယ်ထိပြန်ရမှာလဲနွယ်နွယ်ခင်ပေးမှာကားတစီးထိုးရက်လိုက်စဉ်နွယ်နွယ်ခင်အံ့ဩတုန်လှုပ်စွာကြည့်နေမိသည်ဒီလိုနေရာမျိုးမှာကားဆိုတာကရှားမှရှားပဲပြီးတော့မှဌာနဆိုင်ရာကားတစီးဆိုတာချက်ချင်းသိလိုက်သည်တိုက်ပုံအင်ဂျင်နဲ့ရခိုင်လုံးကြီးကွက်နဲ့တားနာတက်ရက်ပြင်းဝင်းထဲရင်မွန်တော့လူတယောက်ကိုမြင်ရပြန်တော့ပညာတတ်အရာရှိတယောက်ပဲဟုမှတ်ချက်ချမိသည်အာတတိစိတ်လားအာကိုတိစိတ်လားချက်ချင်းဖြစ်ပေါ်လာသည်ကိုချက်ချင်းပယ်ဖြတ်ပြီးရင်ကျေးစွာတုတ်ပြန်ဖို့တရရသည်ကျမရှေ့နာကရွာရန်ရှေ့ကပါလမ်းကြုံနေသားပဲလိုက်ခဲ့ပါသူ့အတန်ကအမိတ်တန်လုံးလို့ဩဇာအပြည့်ရှိနေပြန်သည်ဘာကြောင့်မှန်းမသိသူ့ကိုတတိချာချာကြည့်တော့အဖေကိုတရရမိသည်အဖေဒီလဲခန်းညာတာနာတော်ရုပ်ရည်ကိုပိုင်ဆိုင်ခဲ့သူတယောက်ပင်ကားတကားကိုသူကပင်ဖွင့်ပေးလျက်နွယ်နွယ်ခင်ကကျိုးနွန်စွာထိုင်ပြီးချိန်ချင်းလေးကိုနေရာချနေခိုက်သူကနွယ်နွယ်ခင်ပခုံးကိုကြော်လျက်ကားတကားကိုပိတ်ပေးပြီးအေးအေးဆေးဆေးကားကိုမောင်းထွက်ခဲ့သည်လမ်းကကျန်းလီတော့နွယ်နွယ်ခင်မှာမိမိကိုကိုထိမ့်မတ်နေရလျက်စကားတစ်ခွန်းနှစ်ခွန်းစတင်ပြောဖို့စူးစမ်းနေမိတော့လဲအရာမယောင်မနေ့ကရွာမှနေပြီးနိုင်ဝက်ခတ်လမ်းလျှောက်လာခဲ့ရတာကိုသတိရသည်ခန္ဓာထဲဝါမှုကင်းမဲ့တော့လေကလေးငယ်တို့ဤအပြစ်ကင်းစင်သောရိုးသားအာကိုသောမျက်နှာလေးကိုမြင်ရတော့ရင်ထဲမှကြည်နူးခဲ့ရသည်တယောက်သေးသာရှိသောဆရာကြီးကလည်းဝမ်းသာနှွေးထွေးစွာကြိုဆိုခဲ့သည်စိတ်ထဲမှလွတ်လပ်ပေါ်ပါစွာဖြင့်တစ်ချိန်ကခစားခဲ့သောနှွေးရင်ဝင်းရဲ့တခြင်းလေးတစ်ပုဒ်ကိုကလေးတွေကိုဆူပြခဲ့မိ၏ဆရာမကအတန်ကောင်းသည်ဟုကလေးတွေကချီးကျူးသည်ကိုကိုဘာသာကျေနပ်လျက်အစားကအဖေသားတက္ကသိုလ်အထိဆက်ထားပေးလင်ဘွဲရအောင်စတင်ရင်အစိုးရဖြစ်အောင်စ조사မည်ဟုစိတ်ကူးရင်ခဲ့တာကိုသတိရလေသည်ဆရာမကအခုမှအသေးရောက်လာတာထင်တယ်အစားကအဲ့ဒီကြောင့်မှဆရာကြီးတယောက်ပဲတွေ့တယ်မိမိအတွေ့လွန်မြောက်မှုကိုသတိရအပြစ်တင်မိပြီးကားကြုံတင်ခေါ်လာသူကိုဂျေဇုတင်စကားတော်ဆိုဖို့မရသေးတာအားနာမိလေသည်ဟုတ်ဟုတ်ကဲ့ရှင်ကျမဒီကနေ့မှအလုပ်ဆောင်ဝင်တာပါ။ဩဒါကြောင့်ကိုကျွန်တော်ကဒီဘက်ကိုတပတ်တစ်ခါလောက်လာရတာ။နေတာကတော့မြို့ပေါ်မှာပါပဲ။ဒါပေမဲ့တာဝန်ကခုလိုပဲရှောက်သွားနေရတာပဲလေ။ဟုတ်ဟုတ်ကဲ့ခုလိုကျမကိုကားကြုံခေါ်လာတာလဲသိကျေးဇူးတင်ပါတယ်။ကျမအိမ်ကရှေ့နားမှာပဲ။ခဏလောက်ဝင်လဲပါဦးလား။ဦးကျွန်တော်နာမည်ဇော်ဝင်းပါဗျာ။မဝင်တော့ပါဘူး။နောက်လဲကြုံရင်ဆရာမကိုကူညီပါရစေ။ဒီလိုနေရာမျိုးမှာအလုပ်လာလုပ်တာချီးကျူးပါရဲ့ဗျာ။ကျွန်တော်တော့တာဝန်အရသာနေရတာမပျော်ဘူးဗျာ။ပွင့်လင်းသောသူ့အမူအရာနဲ့အပြောကိုသဘောကျရင်ကားပေါ်ကစင်၏။အင်းလေ၊မြို့ကြီးသားတွေအဖို့ဒီလိုနေရာမျိုးမှာဘဲပြောနိုင်မလဲ။ပြီးတော့မိသားစုနဲ့လည်းခွဲနေရမှာ။စိတ်ထဲကသာပြန်ပြောမိ၏။ချိန်ချင်းကိုခန္ဓာကိုယ်ရှေ့မှာခက်ရွတ်ရွတ်ကိုင်ရင်ကျေးဇူးတင်စကားကိုနှစ်ခါပြန်ပြောမိသည်အိမ်ရှိထွက်ကြည့်နေသောအမေနှင့်မိတ်ဆက်ပေးဖို့တတိယတော်လဲသူ့အလောက်ဖြစ်နေနေမည်ဆို၍ကားထွက်သွားသည်ကိုရက်ကြည့်နေလိုက်မိသည်အလောက်လို့ရတာပြောရလာသမီးရဲ့အမေဤအမေကိုတွက်လက်ပေါပါစွာခေါင်းညှိပြမိပြီးသူ့အကြောင်းလဲပြောပြမိသည်
เอ๋เลยเจ้าเสียมาสุราลุยโยเตบาร์เกวไปดูมโซกุญชินจาราเปอเมก้าอายุตาสองปีเลยดีแต่ป้ามาตะขานักกาเปตาวเวียลายาเรหูเปียวเขตโตกุกุโซเดียวยัวรันเชโกเตียชาลุลุยังลาตะเคดีกุกุโซโกเซมยังอายาชิเดียอพีชัวกะมิงเกลีรุตามะกาโยบอกะอพิโยจิมามารีกาบะ เซ็งเวนด์ซาชีราตีลายาบีกูกูมองเนี่ยจ้วงเวียนนี่ยาราโกกงอยู่ยามลูอ้างเงยยามลูพิมีเปียเลยดีอเมก้ารออยู่อาตูปีบีกูกูซอก้าจ้างคนเช่าตาชีโตตุรุเอเลโกลาบีอเมเช็ดโตชินชินสัสสะเฮนุโกอาบาเดียซาราเมียรอตู่มาตมีอเปียตาเดียวเกาหยาตุลูเบเดปีรอกูกูซอยกตุนกาอเพเน่เซนเซนตุราโกเลกยูนาทามีปงยาดี กูโก้ซอมโมเอลาลีอเมียยาคันิตาดียัวก้าเมงเกลีรีกาลาดารีมิงอซาปิโรเลอเมียเบียวดลูเซียมาฮูโตกงจังเบลามดีเตปีโรนอชัตตมุมาปิวจามาล้วยเมกินตาเนนเวเคมิโยบอยังเลนตาไซซินเยเซียสกาตเดนุยโกจายาเลดีเมเอกาอาเบเบดูตูมากามาอาบาลาเอจ้องเซียมาเลวยินอยาชิกรอพิจอมานอ ยักษ์ชิงที่เล่นนวลเข็นดีลูเรโกน้ำเล่นไหนดีมีมีเนี่ยตัวดาต่อสัตว์ตัวเป็นเศรษฐาหมุนยาสวามาสั่นในจับบุลาลูเรบาพี่นี่จาราเลยจาร์โรเล่นนวลเข็นดีมีอุปยาโกเป็นมงตีลาดีดีร้องเรียกนวลเข็นตีพกกางดีลูเรนี่ตั้งในเดียกินเวดอนเนียมาเอเชนสวาบัวโกทูทองเต็นดี ดูต่อนวลเข็นอีจิมาโคอังโอชูนิเคดีอนุปัญญาสิกเลกาหนวลเข็นบอกว่าอันนี้ตาราเรโกมีอาสวะส่งโชนินาสิกเคลีดีดีสิกเลดามิสิกเลนวลเข็นดีมาราดิอาพีโลกามาเยติปยอมมุ่ยนินามีดีอนุปัญญาสิกเลโกกุกุโซติชินาเลตัวเช่นดีเลนวลเข็นบอกว่ากูยังเลสิบุอาจารย์ดีเอพิเคดีหน่วย นี่เลยก็เจ้ามาคลีริโกที่ชิ้นสุดยานี่ละจ้าเลยหน่วยก็ตั้งกองหน้าไปอสุรโลกยังเอาอย่างเลยวาดนามาปาบุลาฮ่าวาดนาปาราโรมาเปียวเน่หน่วยก็อาศัยการจ้องสัตว์ไปอสุรพี่อังโจซาเมลุสิกุทาราคู่รอจ้องเสียมาไปพิเคดเลยการเดียบอกกุกุโซเย่เดียวเนี่ยเดียวตายเอาเสียนตัวซาใช่ไหม เจเนมาชิดาโกปุ่นปุ่นเล่นเล่นเปียวยาระอันนี้ตาราชิลาดีแต่แกเล่นนวลเข็มบอกว่ามาในชาตินี้ลูตูเรนิตาด้วยจงสั่งเขียดีมั้งกูโก้จ้าลูยินเอชิดาพูนเปียวลูยาโตอพอดีเอาโกลูลาเคมีดาอันมันเป็นกูโก้จ้าอีเจน่ายี่ตันโตอโมยาอเปียวสุริจามาเลตายาเนตักเขียบีพิชเชียพิอังโจซาโปเชนชิบาตีเรนวยเนวยอัตตังเงเงเบชิดีดาเว กูก็จะก้าอาบิสก้าสูรอหน่วยเปียวยงตาเปียวนี่แค่มีดีมาพี่ไหนที่อยากคู่กูอาเปียนพี่เปียวนี่จ้าดีหูเบตบอทาดีกูก็จะเปียวร่าอาชิสยาเวหน่วยรอคลีริจังมาเบอสูรอพี่นี่ไปเลยคลีริก้าซาเตียร่าพี่เนี่ยแต่เชื่อไม่สูบยาใครนี่ด่าหน่วยก็เลยว่าตนาปาลูตาสูบยาเนี่ยมีด่าสามตีเมตเชื่อจีสูนี่เรื่องอาเปียวขยามาเลยสูอาดีเลย หนุ่ยเข่งก็เยี่ยมมอมอเป็นเปียวในเคมีมาหอบหนุ่ยกูเรียกเปียวนี่ด่ายังคงมาโก้ไม่สวยกีดาพักการลุเรศิบาร์เลยหนุ่ยเด็กสุดเชียงกูพี่อังลบไปไหมหนุ่ยเข่งเนเน่อ้าอมีดีกูก็จะดีหนุ่ยเข่งอับอมีดีอัตัยน่าอธิสิตนาทารีตันีพูดที่ใจวันหนุ่ยย่าหลาตอแลมบอมา กูก็จะมองดูการกูเสียหนุ่ยเข่งกูบอกกูตายเจนันนี่มีดาวิ่งแข่งยามีดูดอดีแทบบอบีกูก็จะกูมันยอมเลี้ยได้เลยอันนั้นบีบีรอกูก็จะดีหนุ่ยเข่งกูนั่นหมายถึงชาติเราพิวสินสวาตบอทารีตละน่าเลยอยากเขยดีแทบบอบีน่าเลยจ้าวเวงพูเลยหนุ่ยเข่งมาจูซาจีหนุ่ยเข่งมาอาโกยงจียาต่อลูดาเดียว อันนี้น่ามาชินดีกว่าเป็นเจนันนี่เต็มนี่ที่ตบหน้าตาบีกูก็จะกลับลุดไปตาเจนันเอาเจ้าตาเดนอกูเรียกพี่ราวาหน่วยเย่กูหน่วยก็มีเมียเช่นยามาเลยยินดีเอาลูกไปเชดหน่วยเช่นนี้ฮะ
dilo niya myo le ma ko bwa ko nit myo tha ame tu dia ma hou bu ko ko zo ha nwe nwe khin bwa ko ti shi na le ao chou sa khe ba la ye hu wan myaw ya pyan di pi lo nyi ma le yin ti yaw lo chit di de nwe nwe khin ka ro ko ko zo a po a ko yin ti yaw lo be twa da mi le da la ပဝင်းကျင်၏လှံပြောင်းကဲ့ရဲ့မှုကိုနွဲ့နွဲ့ခင်ပါကြောင့်ခါးစည်းခံနေတလေအကိုရင်တယောက်လိုချစ်ယုံတယ်မလားနွဲ့နွဲ့ခင်မတွေးချင်းနွဲ့နွဲ့ခင်ဘဝမှာရှေ့နောက်တွေးတော့ဆင်ခြင်ရတာတွေများပြီကိုကိုစောနွဲ့ကိုတကယ်အစိုးရဖြစ်အောင်လုပ်ပေးမှလားဟင်အပြစ်ကင်းစွာဖြင့်အာကိုတကြီးမင်းနေတော့နွဲ့နွဲ့ခင်ကိုကြည့်ပြီကိုကိုစောကပြုံးရည်နေသည်မှာကြည်နူအပ်တဆရာဒီဆောင်ကိုအမေကိုပြောပြတော့လူတရားအပေါ်လူတာထပ်ပေါ်ပြီးအခွင့်အရေးမယူပါနဲ့သမီးရဲ့ဟုဘဝရင်ဒီတစ်ခါသာအလေးနက်ဆုံးသောစကားကိုပြောလေသည်ចောင်းနေစဉ်ကတနစ်တစ်ခါចောင်းစုပေးပွဲဆင်မြန်းမှာဝုန်းဝုန်းဆာဆာတချင်းဆိုဖူတာမျိုးပေါ်ရှိအခါကြီးရက်ကြီးတွေမှာရက်ွက်စင်ပေါ်တစ်ခါနှစ်ခါတက်ပူတာနွယ်နွယ်ခင်းဘဝမှာအစိုးရဖြစ်ဖို့အလားလာကောင်းဟုမထင်ကောင်းမထင်ဝန်းစရာပဲကိုကိုစောရန်ကုန်ကယူလာပေးသောကက်ဆက်အသေးလေးတစ်လုံးနှင့်တချိန်ကခစ်စားသောအင်္ဂလိပ်ခေတ်ဟောင်းတချင်းခွဲတွေကိုကြည့်ပြီးကလေးငယ်တယောက်လိုဝမ်းသာဥမျိုးနေမိပြန်သည်တချင်းတွေကိုလိုက်ဆို့ဖန်များရင်တန်စင်သောစာသားပါအလွတ်နေပါရလာသည်နွယ်နွယ်ခင်တို့မိသားစုတိုက်တိုက်ဝုံဝုံထထဲဝဝရှိစဉ်ကလေးကအဖေကအိမ်မှာအနောက်တိုင်းဂီတနှင့်ယဉ်ပါစေခဲ့သည်ပဲနွယ်နွယ်ခင်ကလေးဘဝတချင်းဆိုဝါသနာပါခဲ့သည်ကိုအဖေကလည်းသဘောကျကျေနပ်ခဲ့ဖူးသည်အမေကနွယ်နွယ်ခင်ကိုကိုစော့ထာမရယူသည့်အခွင့်ရဲရင်းများနေပြီဟုယူဆသည်သူကသမီးကိုလက်ထပ်ချင်တယ်လို့ပြောလို့လားဟုတ်ပြောင်ဖွင့်မေးတော့နွယ်နွယ်ခင်မဖြေနိုင်ကိုကိုစော့ကိုရှောင်နေတင်သလားဘာတကိုးမြတောင်းဆိုခြင်းအခွင့်အရေးယူခြင်းမပြုသောလူတယောက်ဤစေတနာကိုစော်ကားမော်ကားပြုတ်တလို့များဖြစ်နေမှာလားနွယ်နွယ်ခင်မဝေခွဲတမ်းနွယ်နွယ်ခင်အပေါ်ဝေဖန်အပြစ်တင်မြေသူများကိုသာအဝေးမှရှောင်ကြည့်ရင်ကိုကိုစော်၏အကျင်နာရိတ်မှမှွေပြော်နေလိုက်သည်ကျောင်းပိတ်ရမှကိုကိုစော်နှင့်ရန်ကုန်လိုက်သွားမည်ဆိုတော့အမေကခက်ခါတီတီသားသေးသည်နောက်ဆုံးဒီလောကမှာတမီးတယောက်ဤအလိုဆန္ဒကလွဲ၍ဘာမျှလက်ရောစရာမရှိတော့သောအမေသည်သူယုံကြည်စိတ်ချသောသူညီမဝင်ခွက်တယောက်ကိုနွဲ့နွဲ့ခင်နောက်သို့ထည့်လိုက်လေသည်အေးချမ်းသောဘဝမှရုံထွက်မိခြင်းဟုနောင်သောအခါနွဲ့နွဲ့ခင်နားလည်လာရသည်မိန်းကလေးတွင်အလွန်များပြားစွာစုဝေးနေသောဘောရာဆောင်ကြီးတစ်ခုမှနွဲ့နွဲ့ခင်နှင့်ဒေါ်လေးကြည်တို့နှစ်ယောက်နေရင်တရက်ချားဆိုသလိုစန္ဒရာဆရာကိုထင်ကျော်စီမှနွဲ့နွဲ့ခင်တချင်းသွားတိုက်ရလေသည်အလုံးနာမည်ကြီးသောတချင်းရဲစရာကိုကြည်သာကိုလည်းထို့အခါမှစတင်မြင်ရဖူး၏အနောက်တိုင်းတချင်းတွေကိုမြန်မာစာသားအသွင်တို့လှင်မြန်လွယ်ကူစွာပြောင်းလဲပေးသောသူ့အသက်ပညာကိုလည်းသူဝီနှစ်ယောက်အမခန့်ဖြစ်မိလေသည်ဒီစရာတိတ်တော်တာပဲနော်ဟုဒေါ်လေးကြီးကရိုးသားစွာလက်ဖြားခါနေတော့၏အမေတို့အမျိုးထဲမှာဒီထက်လဲဝဲသူလဲရှိမည်မထင်နော်နွယ်နွယ်ခင်ကတော့လိုအပ်သမျှငွေကိုစိုက်ထုတ်ပေးသွားပြီးပျောက်ချက်သားကောင်းသွားသောကိုကိုစော့ကိုနားမလည်နိုင်အောင်ဖြစ်မိပြန်သည်ကိုကိုစော့သည်နွယ်နွယ်ခင်ကိုသူ့မိဘဆွေမျိုးများနှင့်ဘာကြောင့်တွေ့ဆုံမပေးသလဲပြီးတော့ဒီမျှများပြားသည့်ငွေကိုမြည်သည့်စေတနာဖြင့်ပေးသွားသလဲတန်ရပေါင်းများစွာနောင်တတရားများစွာဖြင့်နွယ်နွယ်ခင်မဆုတ်တာမတတ်တာဖြစ်နေသည်နွယ်နွယ်ခင်မှာအမေကသူ့မှာရှိသမျှအငွေကလေးအချို့ကိုထုတ်ပေးလိုက်တာလည်းရှိသေးသည်။တမီးဖြစ်ချင်တာဖြစ်အောင်လုပ်ပါဟုလည်းအတန်တန်မှားသည်။နွယ်နွယ်ခင်တခုခုတော့ဖြစ်မှာဖြစ်မည်။နောက်တော့လေဒီနေရာအစုအဝေးကြီးမှာနွယ်နွယ်ခင်လိုပင်မျောလင်းချက်တွေတလှည့်ကြီးဖြင့်လာရောက်စုဝေးနေသောမိန်းကလေးများကိုတွေ့မြင်ရပြီးအများနှင့်ရောယောင်၍အားတက်ရမလို့အားငယ်ရမလို့ဖြစ်လာသည်။တို့တော်ရက်တွေကြာလေနောက်ဆုံး၍မရလေဖြစ်လာရပြီးတချင်းရဲဆရာကသူအဆဆတာဝန်ယူမည်ဆိုပြီးငွေကိုလက်ပြောင်းယူသွားသည်ဒီရက်အတွင်းမှာနွယ်နွယ်ခင်ကိုကိုစော့ကိုရှာသည်မတွေးကိုကိုစော့ပေးတော်လိမ့်စာကလည်းမရရလားဆွေမျိုးတယောက်ဤအိမ်မြသာဖြစ်နေပြီးကိုကိုစော့စစ်တွေဖက်ပြောင်းသွားပြီးဟုအေးဆက်ဆက်ပြောသည်ဘယ်လိုနားလည်ရမလဲကိုကိုစော့ရဲ့
ตัวก้าเนี่ยตันเดียเชนโตนวลเวคินอีอนุปัญญาคีลาสาดีมีดอลินพียงพิวในบ้านมีเลยดีใจเลยตัดเชนเยสยากาพียงพิวในพียงโนตู้น่าไล่ยินเจ้าด้วยกงโนลาอีสันเดียสยากาตัดเชนสาตามสีเบตัยมาปีในโนนวลเวคินอชูนิพียงพิยารมีละบ่าวดูมิงเลดโชอดุยจงสีดุดโชกานวลเวคินก็อาจจะน่าพีอาเบสกาสุจัดดี พี่อ่านตาลบไปแล้วมิงคลีเย่เลยโอ้ที่ยัดเจอมาเนื้อเขียนโลกาจิโกน่าจีมองดีเลยดีมาไม่เบี้ยวหวานเหรอเมื่อไปไล่ตีหวยกองเลยเนื้อเขียนนอตดูวิ่งไปปงเชื่อสนิจามเลยที่ปงพี่ปีรอเปียนเย่เนื้อเขียนโกนิวซูเลสซาปวินจิงกาบาริเบียวจามเลยมิวบอกกับอาตายอวงกาเลยทาริโกจ้าตีปีลาโยมีปีรอกกุโกโซ กูโก้จะเก็บมิวบอกกับเจ้าตัวไปละกูโก้จะให้นนท์เขียนโน้ตสั่งยี่กูมีตัวก็สินใจดีหูยงจีมีเลยน้าสาวน้อยนนท์เขียนโน้ตไปเพราะว่าดูมิงเกลี่ยเดียวอีแลนยงกูยิ้มมุ่งเพื่อตัดเชื่อเสียกูจีตากูอเมียยาเย็นใจมีเมียยาตอนนนท์เขียนให้อนุปัญญาคีกูซาเตียเลยดีนนท์เขียนตัดเชื่อสาตุยาดีเนี่ยมาบินกูโก้จะสิกาสากูยาดี ยี่มาลีหน่วยยี่เอ็ดเจ็ดแปดพิมพ์ยังอ่านลบบ้างยี่มาลีน้องมาโกอเมียชินิเม่กูโก้จ่อเลยสาขาตัวต่างหลายปีน้าเลยยาเล็กแค่ไหนดีกูโก้จ่อหน่วยกูป้าเจ้าเต็งเช้าในตอนนี้หน่วยแค่นี้กูโก้จ่อรู้อีตั้งยี่สิบแปดนาทีลูราเทปูนี่จ้าละกูมาเบียวเป็นเนี่ยตีไหนเราบ้างดีต่อยงสีตนาพิเลกูโก้จ่อกันหน่วยแค่พิจารณากูพี่อ่านลบบ้างปองอ้อเป้อะไรมีมั้ง นนท์เขียนสิ่งกับเจ้าเล่ห์มีเรื่องเสียเล่ห์บางอย่างไม่ใช่แต่คู่เบสีดีเลยนนท์เขียนเฉพาะถ้าเกิดกูโก้จะตั้งขันแล้วเนี่ยนนท์เขียนก็อัดเต็มไปอัพโพสีนี้ดีกว่ากูโก้จะน่าเลยพี่ตาบ้าไปกูโก้จะบ้าจังมาตั้งขันแค่ตัวเลยสตูดิโอ คำอะไรดูยาวต่อนนท์เขียนอ่างเงี้ยเลยอย่าดีพี่เชนสามีดีอารมณ์ดีเล่าหนี้อย่าดีนนท์เขียนมาเอ็นอะไรไม่ใช่หรอ อาสาวมาขนาดตาลายออกสองสี่มีต่อเมงคลีมยากรอนนวลเข็มพักกาอาเบกุญจัดดีเพราะว่าดูเจยายเป็นที่สิจันนี่ดีกันเองไม่เหงื่อรู้อีสวยตัดตีกรอนนวลเข็มอ้าอ้อชิจุยาดีโอ้นวลเข็มเล่าดังมาพิมพ์ยาวไปอาโชว์เนี่ยเล็กจีบยันตัวยาตุเรไม่เหนื่อยหรอกบุเรแต่เช้าเลยมีพิจารณามาพิยามาเช่พิจารณาสแกนตัวในใจยาเราดีเด นนท์เขียนมาเราปากกูมีอาทิตย์จะจ่าส่งเพียร์ยุ่ยไม่ยานายบีสตูดิโอข้ามาเดชเชช้าคุยยาดีกว่าบีเจสุดเดียวไม่ยานายเราไม่รู้ปัตมาส่งตัดเชิงกูเลเจียนตัวยาเราหนุนเขียนใจหน่วยบีงูชนะดีดีกันนี่เราตัดเชิงเสียก็หนุนเขียนอนามาอาเบกุญย์พอยาบ่ายสันเดียเสียเนี่ยอภัยตามยากาเลยแต่อาตมยากุญย์จะบ่าย เจ้าตัวนนท์เขียนกูรังก้าเอ็นอาพี่ตัวนี้ดีข้าน่าเทวดาอัตตันลงข้ามาอีไม่ว่ากอจอรีบอดเช่นส่วนยี่เนี่ยยี่บางมจามีอันตรีทานี่อะไรดีกูโก้จอกูอนาบาชีเสจไรด้าลูดิอาจะเอ็นอาสุระอัจฉริยะมาเยหูจะมีเปียอีกูโก้จอกูอัจฉริยะเปียมาเคลโลช่างปงนี่ด้าละอัจฉริยะมาเปียเจโลอัจฉริยะมาตั้งเคราละกูโก้จอยี่ เวจีนี่อามีมูสุระอัจฉริยะบอบีลูอัลโลละดูดิอาตเช่หน่วยงานอัลวามาหน่วยเขียนเอกขันซาจันเนกันยิโรเบล่ามูยินตเช่งโกกาหน่วยเขียนเงงเกรกาสวยแลนสวัสดีโซเคบูโดตเช่โมเบลามดีอามาอยู่ในสวัสดีตีโซอามีตัวอีดีโรอาลงกาตเตจจวัชิลาจัดดี ตัวพี่ตาตัดเชิงก็เปลี่ยนเพื่อนน้าทางตัวเลยไม่มีผ่าตาเจนี่ตัวดีดีโลนี่น่าจะบอกจะบอกพี่จะบอกเลี้ยงอาเจี๋ยเปลี่ยนตัวยาเด็ดเชิงหนุ่ยน่าเจี๋ยเล่าเนี่ยอามีตัวเด็ดเชิงใส่เทมมาเจี๋ยมาเลยเนี่ยแล้วลุลายาเด็ดเชิงตอนนี้ละก็น้อหนุ่ยเขียนเล่นหนุ่ยเลียบีอาลงเล่อเล่าขวัญเต็มบีน้าตอนนี้ใส่ยาเอามีสามีดีเอเล่ากูรอพี่ส่งอาลงยามาไปเลย นนท์เขียนดีลบไปจะบอกท่าไรต่อดีแต่เชื่อเสียก็คงจะเสียเสียหน่วยกูทัดเดินลารอนนท์เขียนจีมอตัวดี
ကိုကိုဇော်ပေးထားသည့်ငွေလဲအကုန်လုပ်နေပြီပြီးတော့နွဲ့နွဲ့ခင်ရှစ်ဆက်ရမြစ်ခီအစာပထမမှာမအောင်မြင်လင်ရှစ်ဆက်ပြီးဘယ်လိုစကန်သွားမှာလဲတကြိမ်တည်းနေ့ရက်တက်လိုက်လင်လဲအရှုံးနှစ်သာရင်ဆိုင်ရတော့မြင်ဒီတော့ရေစုံရေဖြားလိုက်ပြီတော့ကိုကိုဇော်စာတိုလေးကိုဖတ်ပြီးတညလုံးငုံမိတော့သည် ကိုကိုဇော်၏အတော်ဆိုတော့မိမကြီးမျက်နာကိုမြင်ရသည်မေမေရရအမြင်မတက်သာတော့လဲမိမိကိုအထင်သေးရှုပ်ချတော့အကြီးဟုတဖြည်းဖြည်းကောက်ချက်ချရွေလာသည်အင်အားဖြောတော့စွာပြေနောက်တစ်နေ့ခီးကိုဆက်ရ၏ဒီတော့လဲပိုပြီးရင်နာရသည်အစာပထမနေ့ကလောက်တက်တက်ကြွကြွမရှိတော့တော့အသွင်သရံများကိုမြင်ရသည်ပွဲပြီးမီးတယ်လို့ဖို့အသင်ရှိနေကြသည် နွယ်နွယ်ခင်နားလေလိုက်ပါသည်ပထမဆုံးအကျဉ်တွေ့ထိရသောမြို့ပြ၏အတွေ့အကြုံရပြီးနွယ်နွယ်ခင်ဆိုသောမလဲမဝဲကောင်မလေးတယောက်သည်အချိန်မိခံနေရပြီဆိုသည့်အကြောင်းအင်းလေနွယ်နွယ်ခင်ကိုယ်တိုင်ကမိမိကိုယ်ကိုပင်ပါမှန်မသိတော့သည်ဘဝပဲရန်ကုန်မြေမှာတရက်စာမြပင်ထပ်မနေချင်တော့အမေရင်ခွင်ကိုအမြန်ဆုံးပြေးချင်ပြီညီတဲ့အေးချမ်းသည့်ဘဝကထလာခဲ့သည့်အဖြစ်ပဲ အတွေ့အကြုံရင့်ကျက်ပြီးသူအပေါင်းအသင်းများကတော့နွယ်နွယ်ခင်းကိုအရှုံးနဲ့မပြောင်းစေချင်းဆက်လက်ကြိုးပမ်းစေချင်သည်ကြော်ညာကိစ္စတချင်းငွေဖြန့်ဖို့ကိစ္စတွေကိုလက်လို့စပယ်မထားခဲ့ပဲမိမိကိုယ်တိုင်ကြက်မှတ်ဖို့သူတစ်ပါးကိုမယုံဖို့သူတို့ပါဝိုင်းဝန်းကူညီမိအကြောင်းတောင်းပန်ကြသေးသည်တို့တော့ဖြစ်ချင်ရာဖြစ်ပါစေနွယ်နွယ်ခင်မနေချင်းပြီကိုကိုသောအကြောင်းကိုလည်းသိချင်လာပြီ ဖြစ်နိုင်ရင်ကိုကိုသောနောက်သူသူ့ရှိရာအရက်တို့သာပြေးလိုက်သွားခြင်းနေမိလေသည်စဉ်းစားကြည့်ပါလားတဲ့ဘာမှမဖြစ်ပဲဘာမျှော်လင့်ကြမှာမရှိပဲဒီလောက်ငွေကိုဘယ်ယောက်ကြားကရေးရေရောထုတ်ပေးမှလဲတဲ့အိုးပြောလိုက်ကြတာရစရာမရှိပါဘူးတမီးရဲ့အမေဒီရောမှလည်းမနေချင်တော့ဘူးဒီမြို့ဒီအတိုင်းအဝိုင်းနဲ့ဝေးရကိုပဲသွားခြင်းပြီးငါတမီးအတွက်တာပြီးတော့မနေသင့်ဘူး ကြားရသည့်တင်းစကားများကြောင့်နွယ်နွယ်ခင်အန်ကိုတင်းတင်းကြိတ်ထားမိလေသည်အစကလေးကပြောပါလာကိုကိုစော်ရဲ့ကိုကိုစော်ဟာမပန်ထိုက်တဲ့ပန်းဆိုတာခုတော့နွယ်နွယ်ခင်ကိုဘာကြောင့်မျှော်လင့်ချက်အရောင်ကြီးတွေပေးခဲ့ရသလဲနွယ်နွယ်ခင်ဖြစ်ချင်တဲ့အနုပညာဘဝကိုရယူပိုင်ဆိုင်စေချင်တဲ့ကိုကိုစော်ရဲ့စေတနာကိုတော့တန်မိုးထားပါရဲ့တို့ပေမဲ့နွယ်နွယ်ခင်ရဲ့ဘဝကတော့မနွမ်းခင်မဲကြွေရပြီ နွယ်နွယ်ခင်မျိုးပေါ်ထွက်သွားပြီးမကြမီမှာပင်ကိုကိုစော်အလုပ်ပြောင်းရမည်အကြောင်းအမေကိုလာပြောသည်တဲ့နွယ်နွယ်ခင်အတွက်အဆက်ဆက်တာဝန်ယူမည်အကြောင်းကိုလည်းပြောသည်တဲ့ရိုးသားလာသောအမေကမောင်မင်းကြီးသားကြားမှာပါစေချမ်းသာပါစေဟုအကြိမ်တရာမကဆုတွေပေးလိုက်သေးသည်များမကြမီပါပင်ကိုစရဲနှစ်ကိုသူတစ်ပါးဤအဖြစ်အနာအစာကိုဖော်ထုတ်ချင်သူတွေကအမေစီရောက်လာကြပြီ ညီသမီးတော်ဟိုလူကိုယုံစားပြီးလိုက်သွားလိုက်တာခုတော့ပျက်စီးခြင်းငါးပါးဆက်ရောက်နေပါဘောဟုလာရောက်တဲ့ရင်ပေးကြသည်တဲ့အမေမှာသမီးစိတ်နှင့်ပုံပုံလဲနေရသည်ကိုကိုစော်ကသူ့ဆက်ကိုသူမနိုင်၍နွယ်နွယ်ခင်းကိုရှောင်ပုံးသွားတော်လဲနွယ်နွယ်ခင်းအပြစ်မတင်ရဲ့နွယ်နွယ်ခင်းအပေါ်ဘာအခွင့်အရေးမှမယူခဲ့တာတလောကလုံးကမယုံလဲနွယ်နွယ်ခင်းမတတ်နိုင်ပြီ တို့တော့ပတ်ဝန်းကျင်ရဲ့မျက်လုံးတံကိုတော့နွယ်နွယ်ခင်ခံနိုင်ရေမရှိတာအမှန်ပဲပြီးတော့လဲမိမိဂုံတိတ်ခါကိုထိပါမှမာနတရားရဲ့ရှင်သန်ဖွင့်ပြရမှန်သိလာပြီဘဝကိုအန်တုချင်းတို့ဖြစ်လာသည်အေးချမ်းသောရွာနှင့်ကလေးတွေကိုစွန့်ပြီးလောကတစ်ကိုရင်ဆိုင်ရနွယ်နွယ်ခင်ဆုံးဖြစ်လိုက်သည်ဘဝသည်ငြိမ်သက်ခြင်းကိုမလိုလားရုန်းကန်ခြင်းကိုလိုလားဟန်ရှိ၏ အမေနှင့်တော်လေးသည်နွယ်နွယ်ခင်နောက်ကတက်ကြမကွာလိုက်ပါလာသည်ရေစရာတော့အကောင်သာပင်ဘာမျှနားမလဲတော့မင်းမသားနှစ်ယောက်ကိုဘာမျှမသိသေးတော့မင်းကလေးတယောက်ကဦးဆောင်ကကဘာတိကိုရွှေ့ပြောင်းလာခဲ့ကြလေသည်အမေလက်ထဲမှာကြစ်ကြစ်ပါအောင်တင်းစီခဲ့သောရတနာများ၏အကျွမ်းကြံအမွေနှင့်လည်းများသည်လွင်းစင်ကွယ်ပြကုန်လေသည်အင်ကြီးတစ်စောင်၏ဘေးမှကျင်းမြောင်းသောအဖီအစွဲလေးတစ်ခုမှာ မိမသားတောင်းရမိခိုခွင့်ရသည်ခါနာကျယ်ဝန်သောယရနာမြိုင်ကိုပထမဆုံးပြန်တရီရပြီးအမေငိုဤရက်ဆက်သောလူတယောက်ဤဒဏ်ကိုကြံလူသားတွေအစဉ်ဆက်ခံရတော်မည်ရှိစေတော့နွယ်နွယ်ခင်ပါကိုမျှမတွေ့လိုပြီပထမဆုံးအလုပ်တစ်ခုရရေးကိုလုံးပန်ရသည်ဒီအချိန်မှာအဖေကိုတွေ့ဖို့ကြိုးစားရသည်
yin yaw ne daw a phe ko sait ma chan myet phwe ya myin twe ya le di a phe ta khu ba tami twet lut pe ba tami a lut ta khu ya chan ne nwe nwe khin ya bwa ta tat ta a twet a phe di mya daw lut pe tin ni ma hoh ba la a phe ye pyat kwat mu re a twet a phe taw ma ma de tami ye tami a me ko ni kaung ye la nwe nwe khin a phe sait chan ta mi a chang ko da ywe pyo di ဖြစ် သည် များအကြောင်းလဲလုံးစစ်ပတ်စစ်ပြောလို့စိတ်မရှိတော့အဖေးအခြေအနေကိုကြည့်ရသည်မှာလဲပြန်အားပေးရမည့်အခြေအနေတို့စိုက်နေပြီမဟုတ်ပါလားတို့တော့အဖေးဤတစ်ချိန်တစ်ခါကရှိခဲ့သောအချိန်အဝါအဆက်အသွယ်လေးဖြင့်အလုပ်တစ်ခုတော့ရဖို့အခွင့်အလမ်းရှိလိမ့်မည်ဟုမျှော်လင့်မိ၍နွယ်နွယ်ခင်လာခဲ့ရခြင်းပင်နွယ်နွယ်ခင်ထင်မြင်ချက်သိတော်မဆိုလာပါ အဖေကသူ၏မိတ်ဆွေဟောင်းတယောက်၏အထက်ဆိုင်မှာအကူအယောင်စီးမလေးအဖြစ်အလုပ်သွင်းပေးသည်နွယ်နွယ်ခင်ဖြစ်ချင်တာကအဆိုတော်အမှုပညာရှင်တယောက်ဖြစ်လာရတာကဘာမှတတ်ဆိုင်ခြင်းမရှိသောအယောင်စီးမရေတို့တော့ဘာတတ်နိုင်မလဲလောလောဆယ်ဘဝရည်တည်မှုကအရေးကြီးလာသည်နွယ်နွယ်ခင်၏အမှုပညာအတွက်ပထမဆုံးကြိုးပမ်းမှုကတော့အရေးယောင်လေးတောင်မှအောင်မြင်မှုမရခဲ့ပါ လူသူအဖက်နယ်သောမဂ္ဂဇင်းတစ်စောင်နှစ်စောင်မှမထင်မရှားကြော်ငြာလေးတစ်ချိန်နှစ်ချိန်သာပါခဲ့သည်။စောင်းမရှင်တယောက်၏တိုတိုတိတိရေးသားသတင်းပေးခြင်းခံရသည်။ကြော်ငြာပိုစတာလေးကိုသေးတံတွင်ဆိုင်လေးတစ်ခုပေးမှဖြတ်ခနဲမြင်လိုက်ရသည်။ဒါတော့ပါပဲ။လက်ဖဲရည်ဆိုင်လေးမှာတောင်မှနွယ်နွယ်ခင့်တခြင်းတန်ကိုမကြရ။ဒီတစ်ပွဲမှာနွယ်နွယ်ခင်ကောင်းကောင်းကြီးခံလိုက်ရတာဘဝသင်ခန်းစာတည့်ရပ
ตัวเจ้าเป็นยาอมีตะคู่ไปลูกจะมาดีนวลขึ้นเพราะว่ามายงจีอาโกยามีตัวเดียวไปเบ้โบเจ้าเสียชีวิตจะมานวลกุมยังไงลูกไล่ล่าเราไปหน่วยนวลขึ้นที่ใส่มาลูกนี่ล่ะเบ็ดตัวใส่เลยกูก็นวลกูจ้องเสียมาพวนเอเบ้ชีนี่เอามาทิ้งนี่ล่ะ กูก็จะกูสั่งเสียกองทัพไปมาเยี่ยมเลี้ยตาตัวยาโรนวลขึ้นและด้วยเชื่อเรื่องตรงชะลาดีกูก็จะหาตัวไปทาร์กูยิ้มอัดจ้วยแต่ส่วนที่กูต้องสอบหลายตัวมาเข้าป่าบุหูยงจีเสียชาตัวพี่มาเย่เย่ยินสายวันดีเช่นนี้เรื่องจะต่อไปยังเล็กแค่ไหนกูก็จะเอ๊ะเสียสกับเบลเช่นนี้ด้วยกูต้องมาเสียเรื่องเล็กชิ้นนี้ลูกบ้า นวลขึ้นอะไรเอเอซีซีด้วยชนะบ้าไปสังกาเลยตั้งใจหนีบีโมสังเสียงเชิงเวียนเสียงกูอับปีขึ้นบังเคดีกูก็จะกัดตู้กับบอตะไคร่โน่ตู้เน่เนี่ยมีดีโอ้พี่เจียพี่เป็นเลยสิลีนวลขึ้นก็กูจะเนี่ยปัตตาบีไม่ยอมมาตาปาลูกแค่มีลูเลยกูก็จะกูนวลขึ้นโน่อีเอ็งกี้ฮักเลดูขอเคดี ทีนี้อาตาหนุ่ยขึ้นอัดจ้วยอารมณ์ชงสงเนียลีปีละมาจีมาเพชรบีเจวันต่อฉันจิตคุยจีมาต่อเองลงปีมาตีเงี้ยลาต่อเองอสวยเลยกูจีบีกูก็จะมีน้ำมะกำพี่นี่ดีอเมดีกูก็จะกูจีบีอ้าอ้อวันตาเนี่ยดีปีละหนุ่ยขึ้นเองเนี่ยเว็บบีเองเนี่ยเอาวุ้นซาเลนี่ดีอะไรมาบีตัวรู้ตาอเมดีป้าเว้นจริงจังกูมาขนาดยุ่ยปีละแค่ยาจัง เดี๋ยวเราจะไปเอาชาไหนดีกูก็จะมีหน้าพี่ไหนดีในเอาเธอรู้แล้วสามีในชิ้นสังคุยยาโรกูก็จะก้าวตัวยืนในชีวิตกูเพื่อหาสาวอยู่ดีถ้าเกิดเราก็จะอ่านมันก็ยืนสังบุตัดที่เนื้อเขาบ้าหน่วยกูมีเงินเช่นกูก็จะลิซาร์เลยตั้งนานเลยน่าจะชิดเลยถ้าเป็นแม่กูก็จะหาลุลเลดตัวเดียวมาบุถ้าจะเชื่อเรื่องมันตัวยังเขาบุ ทำไมกูก็ซอยแม่พี่นายแม่จู่ๆหน่วยพ่อมาป้าจอมยาลูกอาตาเทปบีกูยี่ปังบุกเข้ามาเลยกูก็ซออาแม่นายเปล่าไหมใช่ไหมโซเน่เนาะเปล่าว่ากูก็ซอยแม่งเลี้ยดีกว่าเลี้ยงเล็บพี่ลูกเรตบอร์รอมเข้าป่าบุหน่วยแทบไม่หน่วยกูชิลูไม่ยอมตาจันสิมีดารออาแม่มาเวอะคุยยี่อยู่เช่นเดบอร์รอมเข้าป่าบุหน่วย หน่วยพิจารณาก็พี่อังลบพิจารณาเลยอาม่ามาเวอะคุยยังอยู่ในเดบอร์รอมเข้าป่าวหน่วยยังก็ยาวลดเช่นตัวบีก็หน่วยก็พูดเบาบีแล้วทับก็คุยตามเมื่อที่จ้าเรามาก็ไม่มาในความเชื่อไม่บ่ที่จะก็จ้าไล่ดอนหน่วยคิงสักคะแนนมาจะมีดี
နောက်ခန်းကိုလည်းတင်းတင်းဆေးလိုက်မိသည်ကိုကိုသောစေတနာကိုလည်းပထမဆုံးအကျင့်တန်လျာဖြစ်တော်၏ဒါကြောင့်လူတွေကပြောကြတာပဲလေလူဆိုတာအခွင့်အရေးတစ်စုံတရာမျှော်ကိုးစရာမရှိပါဘဲနဲ့ညာပြလာတဲ့အကူအညီကိုပေးတယ်ဆိုတာဘယ်နည်းနဲ့မှမဖြစ်နိုင်ဘူးတဲ့ဒီတော့ကနွယ်နွယ်ခင်ကတန့်စင်တဲ့စေတနာဆိုတာလောကမှာတကယ်တည်ရှိသည်ဟုယုံကြည်စေရှိခဲ့၏အခုတော့လူတွေပြောတာမှန်နေပါပေါ့လား လောကမှာပါမရုံကြည်စရာမရှိတော့ပါခလားအိုးကိုကိုဇော်ကနှွဲ့ကိုအနုပညာရှင်တယောက်ဖြစ်အောင်လုပ်ပေးပြီးဘဝနွယ်နွယ်မှာနှစ်တော်မယ်ပေါ့ကြေကွဲခြင်းနဲ့အတူနှမျောတတချင်းလည်းဖြစ်မိသည်နှမျောရဲဆိုတာနွယ်နွယ်ခင်ယုံစားမိတဲ့ကိုကိုဇော်ရဲ့အချက်ကိုပါနွယ်နွယ်ခင်အားငယ်ရသည်ဘဝတလျှောက်လုံးမငုံမိခင်ယခုမှချုံချ၍ငုံမိတော်သည်ကိုကိုအထင်မှားပါနဲ့နွယ် ကိုနွဲ့ကိုချစ်မိတာအမှန်ပါပြီးတော့နွဲ့ယုံချင်မယုံကိုကိုဇော်ရဲ့အိမ်တော်ကြီးဟာအနှစ်သာရကင်းမဲ့နေခဲ့တာတော်တော့ကိုကိုဇော်ဒါဟာနောက်ထပ်မိမတယောက်ကိုယူချင်တဲ့တာမန်ယောက်ျားနဲ့ပြောတတ်တဲ့စကားပါဒီလိုမှန်းတာသိရင်နွဲ့ကိုကိုဇော်ကိုဒီနေရာကိုခေါ်မလာခဲ့ပါဘူးအခုတော့နွဲ့အင်မတန်တန်ဖိုးထားခဲ့တဲ့ကိုကိုဇော်ဆိုတာနွဲ့ရင်ထဲမှာမရှိတော့ဘူးကိုကိုဇော်ကိုမတွေ
American Yuzo Mia Piabadi. Gogo Zole Nganja Dadi. Go Bioni Rariha, the Taya Darine, the Bolsim to Babu Nue. Show ma. Nue yo ako bello yamle. Nuego acuni picerale, dim your linsanem hoya babu. Cootile, eri, myolinsam yo machi babu. Nuego a boy yonji di pisse, a yonji gime di pisse. Gogara no pisanago pi unlopi mabe. Dovaro gogozo, eh, dovaro. Nuero ma coole, ezane boagane, luinke zayabi. Now tem luimbiasinero. Nunue king, go shabby, ain't hedo, be winkedy. A many gogozo attain a danza sagabioni daddy. Nunue king, bagom yamasin sache. Bagom yamatiche. A kuro dwabi. Along dwabi. Doka mandamia kazi kankaya singa, the kudeto myolinze a lindanli shikedi. Yoji goza chin in ali shikedi. Yaku ba nyamashido. But a mat chin quega, I mean chin mishike dole, nunue ki gudu gan ligaro, the doubt near ma porta la kedi. Nunue ki kita ko na keya a sanga, bawadu a bampore nip bianso mido. Nunue ki lobe, a nubinya nebe ma chi tabo. Josane du mumuga. Shake ye a dirt dime ladi. But a mazon a singa yomian danza ma the chin lunan bokesa. Mood the chin to bo luna yara. A mere yala de nue. Now that the chim a turnai be made, DB a soro a sendo yana labi. Kuso, go to chin luyara donka shibi. Nunu kingaro DB ni a lam way ye dari gomadi. A sagara basan ne goma begua. Basan hudo a tango zaro nunu king landwadi. Basande, basane. Goma basam shibu. Nunu kinga do do nidi. Mumu gale ye ye lip yondi. Same so nen onwe. Nuego, but a matta chin siri totonga, we to be there to chide so. Nunuakin, Duria attain tail lay up yandi. Luriga mimi a tango, mimi tap bobi dini tabila. Tabi met kumishibu. Nunuakin at the door pip yodi. Mumu gara bobo sasa ye monidi. Mugara go yachin and yako japo at a bello legam yoko web pipi damabe. Nunu can do it with Dabiani. Divi mad the chin lulin or swear samu shibolodi. Dama the pipi luce when samu shiladi. Break that dolami. Dido not the sent the poor bobby legumi. Dodo, divi tema la la papa pipoga, a gonza can I polodi. A gonza can I poso diga. Mumu got to drink ye money, the ordinary king eat bacongo, kailoga. Ye mo ye beardy. De lovely lean and a sinsins at a lomini zamanequa. Me sons are care at dined our gulle jilly. Kuma now so lay ye, a yinga son of care a re a lagapicoma bo.
နွဲ့နွဲ့ခင်စဉ်းစားသည်မုံမူပြောတလို့ပါပဲနွဲ့နွဲ့ခင်ဘဝကတော့တမျိုးတဖုံပြောင်းလဲခဲ့ပြီဒီပြောင်းလဲခဲ့ရသည့်အခြေအနေသည်ယခုလမ်းခုလမ်းမှာရပ်တန့်လျက်ရှိသည်ရှေ့ဆက်ဖို့တော့လိုအပ်သည်တို့တော့ကိုကိုသောကိုထဲ့မစဉ်းစားခြင်းကိုကိုသောကိုယုံကြည်ကိုးစားမှုကအလွန်နေပါနေပြီ တတိတဖုံတော့ကိုကျိုးစားမယ်မူမူရဲ့မူမူကတော့ကံကောင်းသည်ဟုဆိုရမည်သူ၏ဆွဲဆောင်မှုရှိသောအလှကတီဗီမှန်သားပေါ်မှာတဆင့်ပရိသတ်၏အာယုံကိုဖန်ဆာနိုင်ခဲ့သည်ဒီနောက်တော့နောက်ထပ်တခြင်းကိုယ်တွေထွက်နိုင်ဖို့ငွေထုတ်ပေးသူတူဦးကိုဆက်မိသည်တခြင်းဘက်မှာအကောင်းဆုံးမလုံးနိုင်ခဲ့တော့လဲနာမည်အရတော့လူသိများလာသည်စင်မြင့်ပေါ်မှာနေရာရလာသည် ဒီတော့လေကြော်ကြားမှုအရှိန်ဖြစ်တကူစာတော့နေရာရလာသည်ကြော်ကြားမှုအစအတွေ့ငွေဖြစ်နောက်ကလာရပြီဒီနောက်မှာတော့ငွေကနောက်ကလိုက်လာရတော့သည်နွယ်နွယ်ခင်ကတော့လမ်းအစကိုပင်ဘယ်လိုလျှောက်ရမည်ဝေခွဲမရနိုင်ကိုကိုဇော်ကအကြင်ကြင်တွေးဖို့ကြိုးစားတော့လေနွယ်နွယ်ခင်တင်းဆောင်မြင်ထို့နောက်နွယ်နွယ်ခင်လှောက်ဆောင်ရမည်အရာကိုပံပိုးမည်သူတနေရာကပေါ်လာပြန်သည် နွယ်နွယ်ခင်အလုံးရှင်ကနွယ်နွယ်ခင်ကိုတခြင်းဆက်ဆူပါလားတဲ့အဖေမိတ်ဆွေမို့နွယ်နွယ်ခင်ဝမ်းပြောင်းအားတက်မိရပြန်၏အမေကိုတိုင်ပင်ပြန်တော့သမီးဝါသနာအတွက်အားလုံးကိုဆွလွန်ခဲ့ရတာပဲဖြစ်နိုင်ရင်ဆက်လုပ်ဖို့ဟုဆိုလေသည်ညမကြာမီပင်နွယ်နွယ်ခင်၏ရုပ်တွင်သည့်တီဗီမှန်သားပေါ်မှာပေါ်လာခဲ့ပြီနောက်တော့ဆင်မြင့်ပေါ်မှာနောက်တော့ငွေရှိသူတို့၏မင်္ဂလာအခမ်းပွဲတွင
Yane Nameji Asura Nunwe King Atwindi Yakinga Ni Miaswa Chana Kebi Nunwe King No Piyama Tijue Lai Tamiya Atta Laino Di Ngwe Jego Sangyu La Jadi Nunwe Kinga Ro Anubinya Boa Gobe Nyan No Komi Yi Dodo To Anubinya Boa Go Paisai Naipo Nunwe King Shakya Di Lango Be Du Di Nai Male She Maro Lure Ka Nunwe King Nunwe King Ni Tata Ta Kongin Jado Le Kweyaka atinsgarika khati labi yi. Patamaro aya shityaoka ngwetok bida li. Tu alule piyo kantong lai da. Ho luro moyo be. Meimane le kwe doare de. Ho, kuro tathitiya gu chubi tu aami aang chusaro na be. Aama napa atinsgarika naama masa aang bianjaya di. Nenwe ke mamuro bi. Kuro nunwe kinha anubinyan kapa ma mo joa ni nai bibe. Pa kinya ubika piu chingo kanyare nunwe kin. Sui miu atayewanye peto chingo kankayare nunwe kin. Yongji goza mire atiye anyit chigo asuntin kanyare nunwe kin. Do do le nunwe kingo chito brita ajitwaka duro ni nai sali. Nyao miya swa wanyan ta di be. Nunwe kin zina nai ba yi. Daku be shi di. Gogozane patay yue zaya di tarinskari zao. Nunwe kien don lo jie gwe chien pien mi di. Gogozoye e na piu gwe chien di nunwe kien zao la. Di itwe nunwe kien ma ta wen shi de la. Gogozo ga amant gebe bie song mu mishi do e na tku go tu taong ke mi bi. Nunwe kien apo tan sin swa chike li de la. Di itse ma ao mien mu ni ngwe jie go nunwe kien ma lo chen o. Amandake yongji gozaya to lūtiyang. Bawaako yongji secha swa pe anai mi tūtiyang. Jinega kansa mu amandamiyako nyawe nai mi tūtiyang bawe. Eri lūtatiyang ha loka ma tkewe tīshī nilidala. Tanene te chenche ma tui oma la. Eri lūha koko sowe pjenima la. Aumye mu apyong manwe cha ma nunwe kina longta ka taongta ne mi da amandbe. Okay, washi, diniali mabe, saisya ma momo inlea yita tare. Dodwe achene sore wuchidole, bisong lo towa vishin. Nasembe atwe jesu demare.